်ပြည်နယ်မြဝတီခရိုင်မှာနှစ်သိက္ခူကာလအတွင်းရင်တိုက်မှုတွေကြောင့်လူနှစ်ဦးသေဆုံးခဲ့ပါတယ်။ကိုမောင်တူးသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ကရင်ပြည်နယ်မြဝတီခရိုင်မှာမူလဤတောင်ဖျားဖူးရင်တစည်းဒီဇင်ဘာလ31ရက်မှာတိမ်းမောက်ပြီးတဦးသေခဲ့တယ်လို့မြဝတီမြို့အတွင်းမှာမော်တော်ဆိုင်ကယ်တိမ်းမောက်ခဲ့လို့နောက်တဦးစုစုပေါင်း2ဦးသေဆုံးခဲ့တာဖြစ်ပါတယ်။2019ခုနှစ်ပေါ့နော်25ရက်နေ့စပြီးတော့ဒီဒီဇင်ဘာ31ရက်ပြုံးတော့ကျွန်တော်တို့ကတော့ဒီမှာစပ်မှုဟိုကျွန်တော်တို့ဒီအဆက်လမ်းမကြီးနော်အဆက်လမ်းမကြီးအောင်ချက်ကဆက်ပြီးတော့ပြီးတော့ပြောရဲတော့အဲ့ဒီကတော့ဟိုဒီဟိုဆိုင်ယာစီးပြီးပြီးဆုံးပါတယ်နော်ဆိုင်ယာစီးပြီးပြီးဆုံးပြီးတော့နောက်ထိုင်ပြန်ရပါဘူးโอเคဒီလိုမျိုးနေရတော့ဒီအတွဲမှာဆိုရင်မလေးကညနေ9နာရီလောက်ပဲပြီးသွားတယ်ဆိုပြီးပြီးတော့နော်အဲ့ဒီမှာတော့တယောက်ပြီးဆုံးပြီးတော့၄ယောက်တန်းရပါတော့ဖျားဘူးကာတိမ်မောက်ခဲ့တာကြောင့်အာထာကတိတကုံကအလေတန်းမြဆီယာမဒေါ်ရင်ရင်ဦး46နှစ်သေဆုံးခဲ့ပြီးရန်ကုန်မြို့ကဖျားဘူးခရီးတဲ့နောက်၄ဦးဒဏ်ရာရခဲ့ပါတယ်ဒဏ်ရာရရှိသူတွေကိုမြောက်ရီမြို့ဆေးရုံမှာပို့ဆောင်ကုသနေတာဖြစ်ပါတယ်31ရက်နေ့ညနေ5:45လောက်မှာရင်စည်းတိမ်မောက်ခဲ့ပါတယ်ခိုက်ကြမော်တော်ဆိုင်ကယ်ဒူရီယာဘကလာတဲ့ဆိုင်ကယ်တွေကဟိုလမ်းကြောင်းကိုဘယ်ညာဒူရီယာဘကကျတော့ဘယ်မောင်းနေဒီဘက်ရောက်လို့ညာမောင်းပြလိုက်ခါကျတော့လမ်းပေါ်မှာကားတွေအစင်းလာတဲ့အချိန်မှာဆိုင်ကယ်ကတက်လာတဲ့ခါကျတော့ဘယ်မောင်းမဲ့ဟိုမာမောင်းနေပြီးရောဆိုင်ကယ်ကိုဆောင်ရင်းနဲ့ကားတိတ်မောင်းအောင်ဖြစ်သွားတယ်အခုမြဝတီခရိုင်ရဲ့နှစ်သိက္ခူလူနှစ်ယောက်ဒေဆုံးစီးရင်ကိုသာမြဝတီရဲတပ်ဖွဲ့ကအတီးပြုတ်ခဲ့ပြီးတခြားကရင်ပြည်နယ်အတွင်းကမြို့နယ်ပေါင်း9ခုရဲ့နှစ်သိက္ခူကာလတေဆုံးစီးရင်တွေကိုတော့ထုတ်ပြန်တာမရှိသေးပါဘူးခင်ဗျာကျွန်တော်မောင်တူးပါ